မင်္ဂလာပါရှင်ဒတီနေမီဒီယာကွန်ရဲ့နဝမီဒီယာ group ရဲ့ podcast အစီအစဉ်ကနေကျဆိုပါရယ်ဒီစီစဉ်ကတော့တိုင်းဒေသကြီးတွေထက်ဖြစ်ဖြစ်တွင်ဆဆက်တဲ့ဒတီတွေကိုစုစည်းတင်ဆက်ပေးနေတာဖြစ်ပါရေနဝမီဒီယာ group ရဲ့ podcast စုံလင်ချက်တို့ဒါရိုင်နာစီနိုင်တယ်လို့ဂျုံးလို့လောက်ချပြီးအစဉ်ပြေတဲ့အချိန်မှမှနားထောင်ရင်းလေးရပါရယ်ကျမကနင်နူးပါ စပယ်မတီတီနူရောကရင်ပြည်နယ်တုံတွမြို့နယ်ခြေရစစ်တပ်နဲ့ကြံဒီရောတို့ဂျာတာတိုက်ပွဲခြေစစ်ကောင်းစီဘက်က32ရောက်တည်ဆုံခဲ့ပါတယ်။အင်းပြန်ကြီးရဖရစိုမြို့နယ်ခြေဒေတာခမြို့တမီတယောက်မိုင်းနီမီပေးတည်ဆုံသွားပါတယ်။လတ်ရှုမလေးပြည်တော်စုလမကြီးပေါ်73စီဆိုင်ပောက်ဝဲမှုခြေအမျိုးသား2ရောက်တည်ဆုံသွားခဲ့ပါတယ်။တည်င်းပေပုတ်ချက်ချင်းမှာတော့ရှမ်းမြတန်ရံမြို့နယ်ခြေကလိငယ်တွေကိုမန်ပတ်ပြည်သူစီအဖွဲ့က Satim payment los so pi aten atama kho song twa de ajaw tin pay pu check ko cha cha ya ma ba akho lo tin de yo jma ne ju ko so wa ya te set twa ma ba shin ကျင်းပြင်းနေကောဂရိတ်ခင်တဲ့ကကျုံတို့မြို့နယ်ထဲစိတ်ကောင်းစီတက်နေခင်မျိုးသားကကွေတက်ဖွဲ့ခင်းဒီယိုတို့ဇာတိုက်ပွဲဖြစ်ွားခဲ့ရာစိတ်ကောင်းစီဘက်က32ရောက်တီဆုံးပြီး6ရောက်တန်ရရှိခဲ့တယ်လို့ KNU ကထုတ်ပြန်ပါရတယ်။ KNU ခင်မျိုးသားစီယုံကောသူလေအုပ်ချုပ်နယ်မြေဒူပလာရခိုင်တက်မဟာ6ကျုံတို့မြို့နယ်တောင်ချိုင်းရင်ရွာမှာတက်ဆွဲထားတဲ့စိတ်ကောင်းစီတက်ခလာရနေ3တုံညာခမရ9လေး6ခလာရနေ3တုံညာရှစ်တည့်ရင်တွေနဲ့ KNU တက်မဟာ6က ကိယေမြူသားကကွေတက်ပွဲ KNDO တက်ရင်6တော်လန်ရေးပူပေါင်းတက်ပွဲလိုကြ2023ခုနှစ်စက်တင်ဘာလ20ရက်နေ့ကနေစပြီးစက်တင်ဘာလ26ရက်နေ့အထိတက်ပွဲကြီးတက်ပွဲငွေပေါင်း6ကြိမ်ဖြစ်ွားခဲ့ပါတယ်။9ရက်တာတက်ပွဲအတွင်းစိတ်ကောက်စီတက်ပွဲက3000ရောက်တည်ဆုံးပြီး6000တန်ရရှိခဲ့တဲ့အပြင်ကိယေအမျိုးသားကကွေတက်ပွဲ KNDO နဲ့တော်လန်ရေးပူပေါင်းတက်ပွဲတွေက2000တန်ရရှိခဲ့ပါတယ်။ KNU ဂျုံတို့မြို့နယ်တောင်ချိုင်းညွာမှာတက်ဆွဲထားတဲ့ စေကောင်စီတပ်တွေကတောင်ချီအင်းရွာကိုဝင်းထွက်တော်လာခွင့်တွေပိတ်ပင်ထားပြီးစစ်ဘေးရှောင်ပြည်သူတွေရဲ့နေအိမ်တွေကိုဖောက်ထွင်းမွေနောက်ဖြက်စီကပြည်သူပန်ပစ္စည်းဥစ္စာတွေကိုလည်းယူဆောင်သွားတယ်လို့ဆိုပါတယ်။ဘုံကြီးចောင်းကသက်သနာပိုင်ပစ္စည်းတွေကိုခိုးယူတာမျိုးတွေအပြင်လူတို့တွေနေထိုင်တဲ့ရွာတီထဲကိုလက်နက်ကြီးတွေနဲ့ရန်တပ်ပစ်ခဲ့တာမျိုးတွေကိုနေ့စဉ်လို့နေတယ်လို့ဒေတာခင်တွေကပြောပါတယ်။크리니피네프로소뮤နီတီ네라감요트မီတယောက်မိုင်းနေမီပီတေ송သွားပါတယ် စစ်ကောင်းစီရဲ့စစ်ကြောင်းတွေအထိုင်ချတပ်ဆွဲထားခဲ့တဲ့လ ෝජ ီခုရွာဟောင်းကအိမ်ကိုပြန်တွားကြည့်တဲ့ဒေတာခအမြုတမီတေယောက်စက်တင်ဘာလ24ရက်နေ့မှာမိုင်းနည်းပီတစ်ဆုံသွားခဲ့ပါတယ်စစ်ကောင်းစီအထိုင်ချတပ်ဆွဲခဲ့တဲ့ရွာဖြစ်တာကြောင့်အဲ့ဒီအမြုတမီနင်းမီတဲ့မိုင်းဟာစစ်ကောင်းစီတပ်ကထောင်ထားတဲ့မိုင်းဖြစ်နိုင်တယ်လို့ဆိုကြပါတယ်မိုင်းနည်းမီပီခြေတော်ပြတ်တဲသွားခဲ့တဲ့အမြုတမီဟာအဲ့ဒီတန်ရာနေပဲခြေယုံကိုထွားတဲ့ချင်းတွဲထွက်လွန်ပြေးတစ်ဆုံသွားခဲ့တယ်လို့ညစ်ဆက်သူတေယောက်ကပြောပါတယ် ဆက်ံပလာစီရင်ဒီကစားပိတပတ်တော်အကြာလိုဂျီကူရဟောင်းမှာသဆွေးနေထိုင်သွားတဲ့စစ်ကောင်းစီစစ်ချောင်းကမိုင်းရိိုနေရအနတ်မှာထောင်ထားခေဒီလို့ဆိုပါတယ်အဲ့ဒီအနည်းတရှောင်းနဲ့ဖရိုဇိုဘိုလစ်ကဲလာမကြီးတရှောင်းမှာလေစစ်တနေ့တော်လိုက်ရင်အားစုရကြတဲ့ပွဲတွေပြခမို့တွေစီရသိမ့်မို့တွေရှိနေပါတယ်ဒီကျင်းမို့တွေအပြင်ဖရိုဇိုဘိုလစ်ကဲလာမကြီးတရှောင်းစစ်ကောင်းစီရဲ့စစ်ချောင်းတွေဝင်ရောက်သဆွေးခဲတဲ့ရွာတွေသေးကမြေပြင်အခြေအနေတွေအရ မရှိနေခြင်း၊နေမြေရှိနေခြင်းနဲ့မပြုတ်လို့နိုင်သေးဘူးလို့တော်လိုင်းရဲ့တပ်ဖွဲ့တွေကပြောပါတယ်။ဒါအပြင်တိုက်ပွဲတွေလေဆက်လက်ပြဖြစ်သွားနိုင်လာကြတော့ဒေတာခန့်ပြတို့တွေအနေနဲ့ရွာတွေခြေဝင်ရောက်ခြင်း၊နေအိမ်ပြန်ကြည့်ခြင်းတွေလုံးဝမလုပ်ကြဖို့တော်လိုင်းရဲ့တပ်ဖွဲ့တွေကမြေတားရခန့်ချပါတယ်။ ရှမီနယ်မြောက်ပိုင်းလာရှိုးမြို့ပြင်လာရှိုးမင်းလေးပြည်ထောင်စုလမ်းမကြီးပေါ်မှာရှိတဲ့ဒန်ဂိုဆက်သုံးစီစံပေါက်ကွဲမှုဖြစ်ပွားခဲ့တဲ့အတွေ့အမျိုးသားနှစ်ယောက်ထိဆုံးခဲ့ပြီး၁၂ယောက်ထိခဲ့တယ်အရရှိခဲ့ပါတဲ့စက်တင်ဘာလ၂၈ရက်နေ့ညနေ၅နာရီဝကျင်အချိန်ကပြည်ထောင်စုလမ်းမကြီးပေါ်ကနမ်ခတ်ရွာမှာရှိတဲ့ဒန်ဂိုစီစံပေါက်ကွဲမှုဖြစ်ပွားခဲ့တာလို့ဒေသခံတယောက်ကပြောပါတယ်ဆိုက်ဂယ်တစီစီလာဖြစ်တဲ့အချိန်မှာပေါက်ကွဲမှုဖြစ်ပွားခဲ့တာဖြစ်တယ်လို့ပြောပါတယ်အဲ့ဒီပေါက်ကွဲမှုကြောင့် खी ドアガーポが帰出るね。西彩画運念に期待田を約束してじゃばれ。田案や倒れ図7脚具ろ、ナショミョマしてプライダア店類が被図勢永を包送配けじゃばれ。セティマラ7個の庭棟がれ、ナショミョ厄怪庭にまして CS ホテルシマボンパックウェム付破けび、9要田案やしが、ア妙田1脚部へ侵び抵送とわけばれ。マレ隊モコム妙9枚根が色高色ゲ、マイン破壊แตก開看気やび စက္ကစီပကံရယတိဆုံးသွားခဲ့တယ်လို့ပြည်တွကကွေရဲ့စပ်မတော့ PDF မကွက်အခြေပြုတိုင်ရင်တွေအားထုတ်ပြန်ချပါရဲ့စတင် balance စက်ငါရဲ့ည9နာရီခွဲကမကုတ်မျိုး၅မှန်ကုန်မှာကိတ်ဖွင့်ချတဲ့စက္ကစီတပ်ဖွဲ့တွေကို PDF မကုတ်ပြူဟာနဲ့မကုတ်အခြေပြုတိုင်ရင်တွေကမိုင်းခွဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့ PDF မကုတ်တောင်းရှိတူကပြောပါတယ် မ ೋಗ ုတ်မြို့နယ်ခြေစက်တင်ဘာလအတွင်းစစ်ကောင်စီတပ်တွေတလိုင်းရင်အာစုရီဂျာတိုက်ပွဲတွေဆက်တိုက်ဖြစ်ပွားကစီရဲတိမန်နေပြီးဂျီလာသေးမှာပဲတိုက်ပွဲပောင်းအကြိမ်ရေ15ကြိမ်ထက်မနည်းဖြစ်ပွားခဲ့တယ်လို့ဆိုပါတယ်မ ೋಗ ုတ်အခြေပြု PDF တပ်ရင်းတွေဖြစ်တဲ့တပ်ရင်း1927 Red Wolves of Mogok တပ်ရင်း1923တို့ကတာအမျိုးသားစစ်မတော် GNY ရဲ့ဒရုန်းတွေပုံပောင်းပြီးမလုံးမဲစစ်စင်ရဲ့အဖြစ်မ ೋಗ ုတ်ဒေသစစ်ကောင်စီတပ်ဖွဲ့တွေကိုတိုက်ခိုက်နေတာဖြစ်ပါတယ် တိံပိပုတ်စကစာချာယာမာပါရှံပိနေမြောက်ပဲတန်ရံမျိုးနှစ်ထဲကကလေးငယ်တွေကိုမန်ပပိတုစစ်အဖွဲ့ကစာတင်ပေးမယ်လို့ဆိုပြီးအတင်းသမားလာခေါ်သွားတယ်လို့ဒေတာခံတွေကပြောပါတယ်အသေးစိတ်ကိုတော့ကိုစိုးပြေကတင်ဆက်ပေးထားပါရရှင်တန်ရံမျိုးပါပန်အုစုမန်လောင်အုစုနဲ့နမ်ကုံအုစုထဲကအသက်9နှစ်ကနေအသက်15နှစ်အထိဈာမရှိတဲ့ကလေး34ယောက်ကိုစာတင်ပေးမယ်ဆိုပြီးဖန်ဆီးခေါ်ဆောင်သွားတယ်လို့ဒေတာခင်တယောက်ကပြောပါတယ် 农村没有钱的时候，你在外面吃，哎、嗯，比如说八十万的嘞，钢厂都要过，你说钢厂还怎么打出来？你说他们从那边呢，挣钱呢，又要嘛查，太累死了，所以别人拉不，还拉炮，你说吃药嘛，你说吃药就感冒，哎，你说老人都说牛肉皮嘛，挣钱呢，都都是些几个人来看。 ครับอันดร่าสาวบูไหนเดี๋ยวฉันเรียนไลฟ์กันอีกหน่อยขอหน่อยก็ผู้ไม่ไหวก็ปู่ห่าก็บาพังระบบแข็งนิดนึงครับสาเดนเป้บขอตัวได้เกลือ2โกเลชิมาลาชู่หมึกเนี่ยอำน่นิดเยสเกหน้าก็ ပြဒုစစ်ခန်းထဲမှာချုပ်ထားတယ်လို့မိသားစုနဲ့နီးဆက်သူတွေကပြောပါဗါးအဲ့ဒီကလေး34ယောက်ကိုမန်ပန်ပြည်သူစစ်တပ်ဖွဲ့ကစာတင်ပေးမဲ့ဆိုပြီးအခုနှစ်မေလထဲမှာဖန်ဆီးခေါ်ဆောင်သွားတာဖြစ်ပါတယ်လက်ရှိမှာကလေးတွေကိုချုပ်ထားပြီးတနည်းကလည်းနှစ်နာရီခန်းသာစာတင်ချပေးနေတယ်လို့ဆိုပါတယ်ကလေးတွေကိုဖန်ဆီးခေါ်ဆောင်သွားတာဟာငလာခန့်ရှိလာပြီးဖြစ်ပေမဲ့လည်းမိဘတွေစီပြန်ခွင့်မပေးတယ်လို့အပြင်လဲထွက်ခွင့်မပေးဘူးလို့ပြောပါတယ်ဒါအပြင် မိဘတွင်နဲ့လဲတွေးခွေမပေးဘူးလို့ဒေတာကယံမီရဖတွေကပြောပါတယ်၄၀ဝန်းကျင်ရှိတယ်ဘာလို့သာမတ်တ်လုံးဟိုသာပေးဒီနဲ့ကောင်းမောင်းခြင်းကောင်းမောင်းမလို့ဒီငွေပညာသုံးတင်းကြီးမာလုံးကခေါ်တောင်းယူมาဟောင်လို့ဒီတစ်ခါပို့လိမ့်ငါတောင်ပေါ်လူသာခဲ့တွေးရစီကောင်းမောင်းကောင်းပေါ်နေတောင်ရံဖက်သွားမိดွားနေရောနီလဲညီဉာဏ်တွေညောင်းလုံးအောင်ကပြောင်းနေသူຢູ່ွားရစီလဲသူခစ်ကောင်းလို့ ကိုကလေးရရကျောင်းအင်ဆောင်ဖြစ်ဖို့ဘယက်ရလေ3ယောက်ရှိတယ်။ဒီယောက်ကသူ့တို့ကျောင်းကူများအားလုံးအခု fancy can ထားရတဲ့ကလေး34ယောက်ဟာအများစုမှာဝါလူမျိုးတွေဖြစ်ကြပြီးရှမ်းလူမျိုးကလေးငယ်3ယောက်လည်းပါဝင်တယ်လို့ဒိတာခန့်တွေကပြောပါဗါတယ်။ကလေးတွေကို fancy ခေါ်ဆောင်ထားတဲ့မန်ပန်ပြည်သူစီအဖွဲ့ဟာတရရန်မျိုးရဲ့လုံချိုရေးအတွက်အចောင်းပြချက်နဲ့ပြီးခဲ့တဲ့2021ခုနှစ်ဇူလိုင်လကလည်းရက်ွက်တွေထဲကပြည်သူတွေကို fancy ပြီး တဲ့ဒါတိဆူဆောင်တာတွေကိုလုတ်ခဲ့တယ်လို့ဒေတာခံတွေကပြောပါတယ်။ဒါပြင်2015-2016ခုနှစ်ကလည်းမန်ပန်ပြည်သူ့စစ်အဖွဲ့ကခေါ်ဆောင်သွားတဲ့ကလင်းငယ်တွေဟာပြည်သူ့စစ်အဖွဲ့ဝင်တွေဖြစ်သွားတာကိုတွေ့ရပြီးတချို့ကလင်းတွေကတော့ဒီနေ့အချိန်တိပြန်မတွေ့တော့ဘဲပျောက်ဆုံးသွားတယ်လို့တက်ရန်ဒေတာခံတွေကဆိုပါတယ်။ကလင်းငယ်34ယောက်ကိုဖယ်စည်းခေါ်ဆောင်သွားတဲ့မန်ပန်ပြည်သူ့စစ်အဖွဲ့ဟာလေချာမြို့နယ်မန်ပန်ချေရွာနယ်နတ်ဟုဖလာထံမှာလှူရှာသွားလာနေတဲ့အပြင် လာချိုးခိုင်တက်ရန်မြို့မှာလည်းအခြေဆိုင်လှောက်ရှားနေတဲ့ပြည်သူ့စစ်အဖွဲ့အဖွဲ့ဖြစ်ပါဗျ။ဒီနေ့ဒီစစ်စင်ကုန်ဒီမားဝေးရနာမှာဖြစ်ပါရဲ့ရှင်။တိုင်းဒေသကြီးတွေထက်ဖြစ်ဖြစ်တွင်ဆက်ဆက်တဲ့တတိတ္ထကိုဒတိနစ်မီဒီယာကွန်ရက်ဝိုင်းတော်သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါဗျ။ တဲ့ဒင်းနေမီဒီယာတွင့်ရဲ့တည်င်းဌာနရဲ့ပေါကဆုလေးချက်တူနာစင်းနေကြတဲ့မြေပဖြစ်တူအလုံးရွှေလိုင်းချက်မြစ်ကြပါစေရှင်